ဘန္နာအေးဝင်ကြီးကလက်စားလို့ယာဒူးကပြုတ်ပြီးပြစ်မှုကျူးလွန်တဲ့အမတ်တွေရဲ့သမီးတွေကိုစီးမြင့်ရနေဆက်ကိုပို့ဆောင်ပြီးစစ်တီတွေနဲ့လက်ထပ်ခိုင်းဖို့အမိန့်ကျလာတယ်ဘသူမှရွေးချယ်မခံရတဲ့သူတွေကိုတော့စစ်စခန်းရဲ့နောက်တန်းအထွေထွေလုပ်ငန်းခွင်စီပို့ပြမှာဖြစ်တဲ့အနားမှာရှိတဲ့ညီမဖြစ်သူကအမတ်ရဲ့ခနာကိုချိုးစားနေဆိုရင်အလာကားပေးရင်တောင်ယူမဲ့သူရှိမှာမဟုတ်ဘူးလို့လောင်ပြောင်ပြီးသူမနောက်ကိုသာလိုက်ခဲ့ရင်နောက်တစ်ချိန်အကောင်းစားတွေစားတော့ပြီးကောင်းကောင်းမွန်မွန်နေထိုင်ရမယ်လို့ဟွာနေခဲ့တယ်တကယ်တော့ကျမဟာအရင်ဘဝကထိတ်တန်းတရုတ်တိုင်းရင်းစစ်ပညာရှင်တယောက်ဖြစ်ပြီးအခုလိုအောက်တန်းကြတဲ့နှိမ်ချမှုတွေကိုရင်ဆိုင်ရတဲ့အခါရဲစရာတစ်ခုလိုပဲသဘောထားမိတယ်ဘသူမှမလို့ချင်းရင်လည်းမြင်းဆောင်မှာသွားပြီးမြင်းချေကျုံတာကပိုကောင်းဦးမယ်ဒီမှာလာပြီးအဆက်ခွဲမနေနဲ့လို့ပြောနေတော့မှပဲကျမကရုတ်တရက်လမ်းပြောလိုက်တယ်ဒီယောက်ျားကိုကျမယူမယ်ဆိုပြီးတော့ပေါ့ဘေးကလူတွေကရုပ်လေးရဲရှိပြီးဘာမှအသုံးမကျတဲ့ဖြူဖြော့ဖြော့ကောင်ကိုရွေးရတယ်လို့၃ရက်မပြည့်ခင်နေဆက်မှာငတ်တေတော့မှအားပဲလို့လောင်ရဲကြတယ်ဒါပေမဲ့ကျမမျက်စိမမာပါဘူးဒီမြေကြီးထဲမှာပေါက်နေတာဟာရိုးရိုးရွှွနဲ့မဟုတ်ပဲလောကမှာရှားမရှားတဲ့ရွှေကြပွင့်ရဲ့တဘာဝမြေကြီးနဲ့ဖြစ်နေလို့ပါဒါဟာတာမန်ရွှွနဲ့မဟုတ်ပဲမဟာယတနာတိုက်ကြီးတစ်ခုပဲဖြစ်တဲ့အရာရှိကလည်းစာချုပ်မှာလက်မှတ်ထိုးပြီးလူခေါ်သွားတော့ဒီမှာအချိန်မဖြုံးနဲ့လို့မောင်းထုတ်ပါတော့တယ်ဒီယောက်ျားကတကယ်ကိုအားကိုးရတဲ့သူပါအတီတယောက်ကချမ်းချမ်းအန်းရမင်းပါတွေနေတာလဲအပြိုစင်ချောချောလေးတွေကိုမရွေးပဲဒီလိုဝါတော့မိန်းမကြီးကိုမှရွေးရသလားမင်းရဲ့အိမ်စုပ်ကလည်းထမင်းအိုးတောင်မီးမကူးနိုင်တဲ့အခြေအနေမှာဒီလိုလူထွားကြီးကတနက်ကိုစံခွဲပြီးတာလောက်စားမှစောင်းရင်းစာရိတ်ခါတွေတောင်ကုန်သွားလိမ့်မယ်လို့ရဲမောလောင်ပြောင်ကြတယ်ဒါပေမဲ့ချမ်းချမ်းအန်းကတော့ဘာမှပြန်မပြောပဲကျေးဇူးတင်ကြောင်းပဲဆိုရတယ်အိမ်ရောက်တော့သူကခီးပန်းလာတဲ့ကျမကိုအိမ်မှာရှိတဲ့စံပြုတ်လေးတစ်ခွက်ကမ်းပေးတယ်အဲ့ဒီအချိန်မှာပဲအရင်ဘဝကညီမဖြစ်သူကမုံသားကင်တွေကင်ပြီးလာကြွားပြန်တယ်အမဒီစံပြုတ်ကတောက်လို့တကယ်ကောင်းရဲ့လားဆုံးအကိုကကျမစာမှာဆိုလို့မြို့ပေါ်အထိသွားပြီးအသားမုံတွေဝယ်ပေးထားတာအမတကယ်ဗိုက်စာနေရင်ကျမစားလို့ကြံတဲ့တဝက်ကိုယူစားလိုက်ပါလားလို့လာပြောင်းတယ်ဘေးကဆုံးအကိုဆိုသူကလည်းရှူးအားမနောက်ပါနဲ့ချန်အညီလေးကလည်းတနာစရာပါဘာမှအသုံးမကျတဲ့မိမကိုယူထားမိတာမကြခင်စောင်းဝင်တော့မယ်တကယ်လို့ထမင်းအိုးဒီဖို့တောင်မတက်နိုင်ရင်ငါးစီလာခဲ့ငါရဲ့စစ်ဖို့ဆောင်မှာအမိုက်လဲတဲ့အလုပ်တစ်ခုလိုနေသေးတယ်လို့နှိတ်ချပြောဆိုတယ်ရွာသားတွေကလည်းရှောင်းမိသားစုရဲ့ဒုတိယသမီးကပဲကံကောင်းတယ်ဟုံရှောင်းချီနဲ့ရလိုက်တော့နောက်တစ်ချိန်သူကစည်းစိန်ခံစားရတော့မယ်လို့ပြောကြတယ်နှစ်ရက်လောက်နားနေလိုက်ပြီးတဲ့နောက်ဒီခန္ဓာကိုယ်ကလည်းတဖြည်းဖြည်းအားအင်တွေပြန်ပြည့်လာခဲ့ပြီးအရင်ဘဝကတောင်ပေါ်တက်ဆေးမိရှာခဲ့တဲ့အခြေခံကောင်းတွေရှိနေသေးတော့ခန္ဓာကိုယ်ရဲ့မှတ်ဉဏ်ကဝိတ်ထက်ပိုပြီးအလုပ်လုပ်ပါတယ်ကျမကချမ်းချမ်းအန်းကိုကျမကိုရှင်အမြဲတမ်းအမဲလိုက်ထွက်တဲ့တောင်ကြားတဲ့ခေါ်သွားပေးဒီနေ့ရှင်ကိုအသားဝလင်ကျွေးမယ်လို့ပြောလိုက်တဲ့ရွာသားတွေကတော့ဒီဝါတော့မှယူသွားပြီးအိမ်ရောက်ကဆရှိသေးတော့နဲ့ထဲသွားကျင်နေတဲ့တေချာတယ်ဝမ်ပူလွေကိုက်လို့အယိုးတောင်ကြံမှာမဟုတ်ဘူးလို့စောင့်ကြည့်နေကြတယ်တောင်ပေါ်ရောက်တော့ကျမကဒီဘက်ကနွယ်ပင်တွေကိုခုတ်ထွင်လိုက်လို့ခိုင်းလိုက်တယ်သူကဒါကဘာလဲလို့မေးတော့ဒါကိုရွှေနွယ်လို့ခေါ်တယ်ပြီးတော့ဒါကတောရွှေနွယ်စစ်ပဲလို့ပြန်ပြောလိုက်တယ်အဲ့ဒီအချိန်မှာပဲတောဝက်တကောင်ရုတ်တရက်ထွက်လာတယ်ဒါပေမဲ့ကျမတို့ပြင်ဆင်ထားတဲ့ထောင်ချောက်ကြောင့်အားလုံးအဆင်ပြေသွားပြီးတောဝက်ကိုဖမ်းမိသွားခဲ့တယ်ကျမကချမ်းချမ်းအန်းကိုကျမပြောသားပဲဒီနေ့ရှင်ကိုအသားကျွေးမယ်ဆိုတာလို့ပြုံးပြီးပြောလိုက်တယ်အဲ့ဒီနောက်တူးဖော်ရရှိတဲ့ဆေးမြစ်တွေကိုမြို့ပေါ်ကဆေးဆိုင်ကိုတွားရောင်းခဲ့တဲ့ဆိုင်ရှင်ကဒါကအခုတင်တူးလာတဲ့တက်တန်းရဲ့ဆေးမြစ်ပဲအမြစ်တွေကိုဖျက်ကြည့်ရင်ဖျောင်းလိုပဲဝင်းနေတာဒီပစ္စည်းတွေကိုရှေးနေတိုင်းတေချာပြုပြင်လိုက်ရင်အယောင်သွေးကပိုကောင်းလာမှာမင်းကကျွမ်းကျင်သူပဲမင်းပြောတဲ့အတိုင်း900ဝန်းပေးမယ်တပြားမှမလျှော့ဘူးဒီပစ္စည်းအလုံးကိုငါယူတယ်လို့ပြောပြီးငွေချေပေးလိုက်တယ်မကြခင်မှာပဲ9လပိုင်း9ရက်နေ့ချစ်သူများနေ့ရောက်တော့မှာမို့ဒီနေ့ကောင်းရက်မြတ်မှာချမ်းချမ်းအန်းရဲ့မိဘတွေစောစောစီးစီးဆုံးပါသွားကြတဲ့ကသူ့ကိုစောင့်ရှောက်ပေးခဲ့တဲ့ရွာသားတွေကိုကျေးဇူးဆက်တဲ့အနေနဲ့အိမ်မှာထမင်းကျွေးဖို့ဖိတ်ခေါ်လိုက်တဲ့ဖြူဖုံးနေတဲ့ဂျုံမုံတွေနဲ့လှုပ်ထားတဲ့မုံတွေကိုပြင်ဆင်ပြီးအားလုံးပဲထိုင်ကြပါဒါကကျမမျိုးသားကမြို့ပေါ်ကနေပိုက်ဆံအများကြီးအကုန်ခံပြီးအထူးဝယ်လာတဲ့မုံတွေပါဒီနေ့တော့ဝိုင်လေးဟင်းလေးနဲ့အားလုံးပဲလွတ်လွတ်လပ်လပ်သုံးဆောင်ကြပါအချအိမ်မလောက်လို့ပါနောက်ရက်ကျရင်ကျွန်တော်နဲ့ရှူအားတို့ရဲ့တရားဝင်မင်္ဂလာစားပွဲကိုထပ်ဖိတ်ပါဦးမယ်လို့ပြောလိုက်တယ်ရွာသားတွေကမွေးလိုက်တာဒါပဲအိမ်ကအသားကျက်နေတာလဲအနံ့ကချန်အန်းတို့အိမ်ဘက်ကလာတာပဲလို့ပြောကြတယ်ကျမကလည်းမရီးတို့ဒီသားတွေကိုအဝစားကြပါဒီနေ့အားလုံးအလာကားကျွေးတာပါလို့ဖိတ်ခေါ်လိုက်တယ်တခြားရွာသားတွေကလည်းချန်အန်းမိမ့်မရီငါတို့လည်းလာစားလို့ရမလားလို့မေးတော့အမကြီးအိမ်မှာရှိတဲ့တကားချက်တွေအကုန်ထုတ်ခဲ့ပြီးဝိုင်းတွေဆင်လိုက်ပါလာသမျှလူအကုန်လုံးအတူတူဆင်နွှဲကြမယ်လို့စီးကြိုလိုက်တယ်ရွာသားတွေကချမ်းချမ်းအန်းကိုမင်းဘိုးဝါတွေကုသိုလ်ကောင်းလို့ဒီလိုမိမကောင်းကိုရတာလို့ချီးကျူးကြပြီးချမ်းချမ်းအန်းကလည်းကျေးဇူးတင်ပါတယ်တမိသားစုတဲ့သားတွေပဲမိသားစုစကားမပြောချေပေါ့လို့ပြန်ပြောတယ်အဲ့ဒီအချိန်မှာပဲအာနာပိုင်တွေရောက်လာပြီးရဲစရာပဲတယောက်ယောက်ကမင်းတို့ကိုတောင်ပေါ်တက်ပြီးနိုင်ငံတော်ပိုင်တန်ဖိုးကြီးစေဘက်ဝင်ပင်တွေကိုခိုးတူးတယ်လို့တိုင်တန်းထားတယ်ဒါတကယ်ပဲလားလို့လာစစ်ဆေးတယ်ကျမကဒါကဘလို့ဆွဆွဲချက်လဲလို့မေးတော့ညီမဖြစ်သူကအမဟမ်မဆောင်ပါနဲ့တော့အဲ့ဒီနေ့ကအမရွှေနွယ်တွေအများကြီးတူးလာတာတရွာလုံးမြင်တဲ့အားလုံးကအမချမ်းသာသွားပြီဆိုတာသိနေကြပြီးနိုင်ငံတော်ဥပဒေအရဒေါ်တဲကဆေးမြစ်တွေကိုခိုးတူးရင်မိုင်3000ပြည်နှင်တန်းခံရမှာနော်လို့လာပြီးအပြစ်ရှာတော့တယ်ဆုံးအကိုကလည်းချန်အန်းကြီးလေးအခုလိုပြဿနာကြီးတက်ပြီဆိုတော့မင်းရဲ့စစ်မှုထမ်းစင်တန်းလဲထိန်းထားနိုင်တော့မှာမဟုတ်ဘူးငါစောစောကလေးကပြောသားပဲမိမယူရင်အကျင့်စာရေးတကောင်းတာကိုယူရတယ်လို့
လို့လာပြောတယ်ချန်ချန်အန်းကဒေါသထွက်ပြီးဓာတ်ကိုဆွဲထုတ်လိုက်တော့အရာရှိကချန်ချန်အန်းမင်းပုံကံမလို့လားအရာရှိကိုလက်နက်ပြရဲတယ်ဆိုရင်အပြစ်တဆင့်ပိုကြီးသွားပြီးလို့ချင်းချောက်တယ်ကျမကဓာတ်ကိုတိမ့်လိုက်ပါငါစကားနားထောင်ပြီးငါ့ကိုပဲလွှဲပေးလားလို့ချန်ချန်အန်းကိုတားလိုက်ကျမကအရာရှိကိုကြည့်ပြီးအရာရှိမင်းကျမတို့လိုစင်းရဲသားတွေကတောင်းပန်ယုံနဲ့တင်ပြီးမှလားလို့မေးတော့ဘေးကလူကတေခါနီးတောင်စကားနာထိုးနေသေးတယ်အရာရှိမင်းသူ့ကိုအမြန်ပဲထိတ်တုံးခတ်လိုက်ပါလို့တွေးထိုးတယ်အဲ့ဒီမှာတင်ကျမကပိုင်ဆိုင်မှုစာချုပ်ကိုထုတ်ပြလိုက်တယ်ဒီတောင်ကုန်းရဲ့နောက်ဘက်ကမြေကွက်30ဟာကျမရောက်ခမတုန်းကအသက်နဲ့လဲပြီးစစ်မှုထမ်းကောင်းတစ်စိတ်ကြောင့်ရခဲ့တဲ့ကိုပိုင်မြေဖြစ်တယ်တေချာကြည့်လိုက်ပါဒါဟာရုံးတော်ရဲ့တစ်စိတ်တုံးကြီးခတ်ထားတဲ့စာချုပ်ပဲမိမိကိုပိုင်မြေကဆေးမြစ်ကိုတူးတာပဲဥပဒေကိုဖောက်ဖျက်လို့လဲလို့မေးလိုက်တယ်ညီမဖြစ်သူကမဖြစ်နိုင်တာချမ်းမီသားစုကထမင်းအိုးတော်မတီးနိုင်တာဘဲကမြေပိုင်ဆိုင်မှုစာချုပ်ရှိရမှာလဲလို့အော်တော့အရာရှိကမင်းပါဆက်ပိတ်ထားရုံးတော်ရဲ့တစ်စိတ်တုံးကြီးကိုအတူလို့ပြောချင်တာလားမင်းမျက်စိကန်းနေလားလို့ငေါ့ပါတော့တယ်အရာရှိကကဲမိမိကိုပိုင်တောင်ကထွက်တာဆိုတော့ဒါဟာခိုးယူခြင်းမဟုတ်ပဲနားလည်မှုလွဲတာပဲဖြစ်တယ်ဒါပေမဲ့မဟုတ်မမှန်သတင်းပေးပြီးအရာရှိတွေကိုလှည့်စားတဲ့အတွက်ဥပဒေအရဒဏ်ငွေ100ပေးဆောင်ရမယ်လို့အမိန့်ချတယ်ညီမဖြစ်သူကဒဏ်ငွေ100ကျမမှာဘဲကပိုက်ဆံအများကြီးရှိမှလဲစုံမောင်ကျမကိုကူညီပါဦးကျမကမောင်းအတွက်လှုပ်ပေးခဲ့တာလေလို့တောင်းပန်တော့စုံမောင်ကမိုင်းမဲလိုက်တာမင်းဘာသာပြဿနာရှာတာမင်းဘာသာရှင်းကားကိုလာမပတ်သက်နဲ့လို့ခါခါတီးတီးညင်းလွတ်လိုက်တယ်ကျမကအရာရှိကိုဒဏ်ငွေထုတ်ပေးရင်အရာရှိမင်းတန်းခေါင်ရံကြီးမှာဒီထိလာရတာညီကိုတွေပင်မလာပြီးဒါကညီကိုတွေလက်ဖက်ရည်တောက်ဖို့မုံဘိုးပါလို့ကမ်းပေးလိုက်တော့အရာရှိကချန်အမိတ်မကတကယ်ကိုအခြေအနေတီးတဲ့သူပဲနောက်တစ်ချိန်ပြဿနာရှိရင်လဲလန့်អော်လိုက်ကဲညီအကိုတို့ပြန်မယ်ဆိုပြီးလူစုခွဲသွားကြတယ်ရွာသားတွေကညီမဖြစ်သူကိုဘာကောင်မလဲမသိဘူးချန်အမိတ်မရဲ့ညီမအရင်ဖြစ်နေပြီးတော့နောက်ွယ်ကနေဓာတ်နဲ့ထိုးပြီးအမအရင်ကိုပြင်းနေတန်ခံရအောင်လှုပ်ချင်တာမင်းနှလုံးသားကိုခွေးစားသွားပြီလားလို့ကဲရကြတယ်ကျမကညီမလေးစုံအိမ်ကအဲ့ဒီတွေကိုပါဒီဘက်ခေါ်ပြီးအတူတူဆင်နွှဲကြမလားဒီမုံတွေကိုညီမလေးအတွက်အထူးပြင်ဆင်ထားတာပါလို့ပြုံးပြီးပြောလိုက်တယ်ဒါဟာကျမရဲ့အရင်ဘဝကစေပညာဆိုင်ရာအာဃာတစွမ်းအားကိုသုံးပြီးထိမ့်သိမ်းထားတဲ့ခေတ်သစ်မျိုးစိနှစ်မျိုးဖြစ်တယ်ကျမကအမကြီးအိမ်ကလူတွေကိုအကုန်ခေါ်လိုက်ဒီနေ့တောင်ပေါ်တက်ပြီးမြေတိုင်းသွားရှင်းကြမယ်လို့ပြောတော့ချန်ချန်အန်းရဲ့အမကညီမလေးဒါတွေကဘာတွေလဲကြောက်ခဲလုံးတွေနဲ့တူလိုက်တာစားလို့ရရဲ့လားလို့မေးတယ်စားလို့ရယုံတင်မကဘူးအထွက်နှုံးကလည်းအမခမ်းပဲဒီဆောင်းတွင်းမှာကျမတို့မိသားစုဘယ်တော့မှငတ်မှာမဟုတ်တော့ဘူးလို့ပြန်ပြောနေတော့မှပဲရွာသားတွေကချန်အမိတ်မရေငါတို့လာကူညီပြီးလို့អော်ပြီးရောက်လာကြတယ်ဘေးကလူတယောက်ကမင်းတို့ကတော့အလာကားလှုပ်ရှုံနေတာပဲလဲဆိုင်တာကဘလောက်ရမှာလဲပင်ပန်းယုံတင်ရှိတာငါနောက်လိုက်ပြီးစစ်တပ်ရိတ်ခါလုပ်ငန်းလုပ်တာကမှလက်ချောင်းလေးလှုပ်ယုံနဲ့အမျက်အစွန်းရမှာလို့လာကြွားတယ်ကျမကဘာမှလည်းမလုပ်ချင်ပဲဖြက်လန်းနေပဲချမ်းသာချင်နေတာအနည်းနဲ့အမြန်ပြုတ်ကြဦးမှာမင်းငါတို့မြေကိုညစ်ပတ်အောင်မလုံးနဲ့ဝေးဝေးသွားလို့မောင်းထုတ်လိုက်တယ်သူကအကောင်းပြောတာကိုမတိတက်ဘူးစောင့်ကြည့်နေလိုက်လို့ကျင်းမောင်းပြီးထွက်သွားတယ်မကြခင်မှာပဲရွာထဲမှာပိုးမွားပေးဆိုးကြီးကြားရောက်ပါတော့တယ်လဲကွင်းတွေပျက်စီးကုန်ပြီးသွားပြီးအားလုံးသွားပြီးဒါကငါတို့တမိသားစုလုံးရဲ့အသက်ဝိညာဉ်ပဲစောင်းလင်းကြရင်ငါတို့ဘာစားကြမလဲအားလုံးအေးခဲ့ပြီးတေကုန်ကြတော့မှာပဲလို့ရွာသားတွေငိုယိုကြတယ်တချို့ကလည်းငါပြောသားပဲသူ့စကားနားထောင်ရင်ဘာကောင်းကျိုးမှရှိမှာမဟုတ်ဘူးမျိုးစေ့အစ်စ်ဆိုပြီးရှောက်လို့မြေတွေပါပျက်စီးကုန်ပြီးအခုတော့အရင်ပြုတ်ပြီးတမိသားစုလုံးငတ်တေဖို့ပဲစောင်းရတော့မယ်လို့အပြစ်တင်ကြတယ်ကျမကအပင်တွေကိုကြည့်ပြီးဒါကတောဆက်မှာဖြစ်တတ်တဲ့ပိုးမွားမျိုးဗီဇပြောင်းလဲမှုပဲရိုးရိုးပြဘူးတွေနဲ့မရဘူးပြင်းထန်တဲ့ဇီဝဘိုးသက်စေသုံးရမယ်ချန်ချန်အန်းချင်းတောင်းကိုယူပြီးငါနဲ့အတူတောင်ပေါ်လိုက်ခဲ့လို့ခေါ်သွားတယ်တောင်ပေါ်ကဆေးပင်တွေနဲ့တဘာဝဘိုးသက်စေကြီးဖော်ဆက်ပြီးတဲ့နောက်အိမ်တိုင်းစေးရဲ့လဲကွင်းတွေကိုတပင်မကြံတေချာလိုက်ဖြန်းပေးခဲ့တယ်မကြခင်မှာပဲအန်းလာစရာပဲတကယ်ကိုနှဆေးပဲအပင်တွေအားလုံးပြန်ရှင်လာပြီးလို့ရွာသားတွေဝမ်းသာအားရအော်ဟစ်ကြတယ်သူတို့ကဆရာမကြီးရဲ့နှဆေးကြောင့်ပဲနောက်နောင်ဆရာမကြီးဘလို့ပဲခိုင်းခိုင်းကျွန်တော်တို့လုပ်ပါမယ်လို့လေးစားသွားကြတယ်ညီမလေးဒါကတကယ်နဲ့ပစ္စည်းပဲတအေးကကိုပိတာထောင်ချီထွက်နိုင်တယ်မလားတိုင်းပြည်တီတောင်ကလေးကဒီလိုအထွက်နှုံးကောင်းတာမျိုးမမြင်ဘူးလို့အန်းကနေတယ်ကျမကပိတာထောင်ချီတင်မကဘူးအမကြီးဆောင်းနှင်းစာရိတ်ခါကိုလုံလောက်အောင်ခြံထားပြီးကျန်နာတွေကိုလဲပေါ်ကုန်တင်လိုက်ပါလို့ခိုင်းလိုက်တယ်ချန်ချန်အန်းကလည်းညီအကိုတို့လဲပြင်ပြီးဓာတွေကိုမြို့ပေါ်သွားရောက်ကြမယ်လို့អော်လိုက်တယ်မြို့ပေါ်ရောက်တော့လူတွေကဒါကဘာဆန်းပြတဲ့အသီးလဲတခါမှမမြင်ဘူးလို့ဝိုင်းကြည့်ကြတယ်ကျမကဒီနီရဲနေတဲ့အသီးကိုခရမ်းချင်သီးလို့ခေါ်တယ်လို့ပြောတော့သူတို့ကဒါကတကယ်စိမ့်စားလို့ရတာလားအစိတ်ကောမပါဘူးလားလို့မေးကြတယ်ကျမကဆိုင်ရှင်မြည်ကြည့်ရင်တီးမှာပေါ့ပိုက်ဆံမပေးရပါဘူးလို့ပြောတော့ဆိုင်ရှင်ကမြည်ကြည့်ပြီးကောင်းလိုက်တာတကယ်အရသာတူပဲဒီပစ္စည်းအလုံးကိုငါလီမိုတယောက်တည်းအကုန်ယူတယ်လို့ပြောပြီးဝယ်လိုက်ပါတော့တယ်ဒါကငွေပြား90တောင်ရှိတာလားငါစစ်သေးဝင်တာ10နှစ်ရှိပြီဒီလောက်ပိုက်ဆံအများကြီးမမြင်ဘူးလို့အန်းကနေတယ်ကျမကငွေပြား90ကဘာစာလဲလားပိုက်ဆံသွားသုံးကြမယ်လို့ခေါ်သွားတယ်ကျမတို့ကအိမ်ဝယ်ရင်ကြဲကြဲဝန်းဝန်းနဲ့ခြံဝန်းကြီးပါတာကိုဝယ်မယ်ပျက်စီးနေတဲ့အိမ်ဟောင်းတွေကိုမယူဘူးဆိုပြီးအိမ်ကြီးတစ်လုံးကိုချက်ချင်းဝယ်လိုက်တယ်ပြီးတော့ဒီမြေကွက်ကိုလည်းကျမဝယ်မယ်ဒီမြေကွက်ကိုရှားပါးဆေးပတ်ဝင်အပင်တွေအကြီးကျယ်စိုက်ပျိုးဖို့သုံးမှာကျမတို့စီးပွားရေးကိုမြို့နယ်အဆင့်အထိချက်ထွင်မယ်လို့ပြောလိုက်တယ်ချန်ချန်အန်းကလည်းကောင်းပြီမင်းတဘောအတိုင်းပဲလုပ်ပါလို့အားပေးတယ်
အဲ့ဒီအချိန်မှာပဲညီမဖြစ်သူကမနာလိုဖြစ်ပြီးဘာလို့လဲဘာလို့သူကအင်ကြီးအိမ်ကောင်းနဲ့နေနိုင်ရတာလဲလို့အန်ကျိတ်နေရဲ့ဘေးကလူကရှောင်းဟာတခင်မလေးသူ့ကိုဘလို့နှိပ်ကွက်ချင်လဲလို့မေးတော့သူမကရေကိုညစ်ပတ်အောင်လို့သူ့မိသားစုပျက်စီးပြီးဒီမျိုးကနေမောင်းထုတ်ခံရစေရမယ်လို့မကောင်းကြံပါတော့တယ်နောက်ရက်မှာတော့ချန်ချန်အန်းရဲ့အမတ်ကပြပြတလဲနဲ့ညီမလေးဘလို့လောက်ကြမလဲမျိုးထဲမှာငါတို့အိမ်ကအနီရောင်တီးတွေမှာအစိပ်ပါတယ်စားရင်ဥပုတ်တက်တယ်လို့သတင်းတွေအနှံ့ဖြစ်နေပြီးလို့လာပြောတယ်ကျမကစားတော့ဆိုင်ဘက်ကကောဘာပြောလဲလို့မေးတော့မူလကဟင်းဒီဟင်းရက်လာယူမဲ့ဆိုင်ရှင်တွေကဒီမနေ့တင်အကုန်လုံးအော်ဒါတွေဖြတ်သွားကြပြီးလူတွေမှာကြောက်လို့တဲ့တရားစွဲခံရမှာဆိုလို့ဟင်းဒီဟင်းရက်တွေလဲထဲမှာပုတ်ကုန်တော့မယ်လို့တုံလို့စွာပြောတယ်ကျမကဘာလို့ပြာရာခတ်နေတာလဲဒါကလူပြက်တွေရဲ့ကစားကွက်တင်မဲဟာကိုအမကြီးအလုံးနှစ်ခုသွားလို့ပေးပထမတစ်ခုကဈေးလေကောင်မှာဒဲအိုးကြီးတစ်လုံးသွားတီထားဒုတိယတစ်ခုကဝေးကျွန်းထန်စေကန်းကတမားတော်ကြီးဆုံးတဲ့မြို့ပေါ်ကအကြီးဆုံးစားတောက်ဆိုင်ပိုင်ရှင်တွေကိုအကုန်ဖိတ်ခေါ်ခဲ့ပါလို့ခိုင်းလိုက်တယ်သူတို့ကိုဘာလို့ဖိတ်ရတာလဲလို့မေးတော့ကျမကဒါပေါ့ခွေးကိုရိုက်ရင်တခင်ကိုကြည့်ရတယ်လူများရှိမှသူတို့ရဲ့ကောလာဟလတွေကိုရိုက်ခွဲပြရမယ်လို့ပြက်ပြက်သားသားပြောလိုက်တယ်ဈေးလေကောင်မှာဟင်းချက်တဲ့အခါမွေးလိုက်တာဒါဘာနဲ့လဲလို့လူတွေဝိုင်းုံလာကြတယ်ကျမကအားလုံးပဲတယောက်ကကျမတို့ရဲ့ဟင်းဒီဟင်းရက်တွေမှာအစိပ်ပါတယ်ဆေးမြစ်တွေကလူတက်မဲ့အောက်တန်းစားပစ္စည်းတွေလို့သတင်းလွှင့်ထားတယ်ဒီနေ့တော့ဝှေးကျုံထန်ကတမားတော်ကြီးဆုံးကိုဖိတ်ပြီးတမျိုးလုံးကပြည်သူတွေရှေ့မှာဆေးမြစ်တွေကိုစစ်ဆေးခိုင်းမှဖြစ်တယ်လို့ကြေညာလိုက်တယ်တမားတော်ကြီးကဆေးမြစ်တွေကိုကြည့်ပြီးဒါကထိတ်တန့်အဆင့်မြင့်ပစ္စည်းပဲဖြတ်လိုက်ရင်ဖျောင်းလို့ဝင်းနေပြီးဆေးနှန်းကအယိုးတဲ့အထိစိတ်ဝင်တယ်ဒါကိုအောက်တန်းစားပစ္စည်းလို့ဘသူပြောတာလဲမျက်စိကန်းနေတာပဲဒါကအသက်ကိုယ်တောင်ကယ်နိုင်တဲ့ထိတ်တန့်နဲ့ဆေးပဲလို့ချီးကျူးပါတော့တယ်ကျမကစားတောက်ဆိုင်ရှင်တွေကိုလှည့်ကြည့်ပြီးဆိုင်ရှင်မင်းတို့ဒီခရမ်းကျင်တီးကိုအစိတ်ရှိမရှိကိုရှာနဲ့ကိုမီးစမ်းကြည့်ရဲလားလို့စိန်ခေါ်လိုက်တဲ့ဆိုင်ရှင်တယောက်ကမြည်ကြည့်ပြီးဟာလက်ဆက်လိုက်တာအရသာကချိုချင်းစိမ့်ပြီးခံနှွေးမြိန်စေတယ်မိန်းကလေးမင်းရဲ့ဟင်းဒီဟင်းရက်တွေကိုငါကုံယူတယ်နောက်နေတိုင်းငါစီပိတာ100ပို့ပေးဈေးနှုန်းကိုမင်းကြိုက်တယ်လို့တောင်းလို့အော်တော့တခြားသူကလည်းငါ့ကိုပိတာ90ချန်ထားပေးငါဈေးကောင်းပေးမယ်မင်းရဲ့ဆေးမြစ်တွေကိုလည်းငါတို့ဆေးဆိုင်ကယူမယ်လားမလူးကြနဲ့ဆိုပြီးလူတွေအလူအယက်ဝဲကြပါတော့တယ်ဒီယောက်ျားကစကားပြောဆိုမတတ်ပေမဲ့သူ့ရဲ့နူးညံ့သိမ်းမွေးမှုအားလုံးကိုလောက်ရက်နဲ့တက်တည်ပြလေးရှိတယ်သူကမိန်းမရေအိုးထဲမှာရေတွေဖြည့်ထားပြီးလက်ဖက်ရည်လည်းပြင်ထားတယ်ညဘက်လေးအေးတယ်အိမ်ထဲဝင်ပြီးနားပါတော့လို့ပြောတယ်ခုဆိုရင်စီးပွားရေးကလမ်းကြောင်းမှန်ပေါ်ရောက်နေပြီမို့ဒီခန္ဓာကိုယ်တွေကမွေးရပါစိတ်တွေကိုလည်းလုံးဝဖယ်ရှားပြရမယ့်အချိန်ရောက်ပြီရုတ်တရက်ကျမခန္ဓာကိုယ်စိတ်တောက်တွေပြင်းထန်လာပြီးနာကျင်လာတဲ့အခါချန်ချန်အန်းကမိန်းမမင်းပါဖြစ်လို့လဲလို့စိုးရိမ်တကြီးမေးတယ်ကျမကငါ့ကိုမထီးနဲ့အပြင်ထွက်ပြီးတကားကိုစောင့်နေဘသူ့ကိုမှအထဲမပေးဝင်နဲ့လို့အော်လိုက်တယ်သူကငါမင်းကိုစောင့်နေမယ်တင်းရင်တောင်ဒီမှာပဲစောင့်နေမယ်လို့ပြန်ပြောပြီးအမဖြစ်သူကိုအမကြီးကလေးတွေကိုခေါ်ပြီးအခန်းထဲပြန်တော့ဒီနေ့ဘသူမဆိုဒီတကားနာကိုခြေတလန်းတိုးရဲ့ရင်ငါသူ့ကိုပိုင်းပစ်မယ်လို့တင်းမာပြောလိုက်တယ်အမဖြစ်သူကလည်းမပြန်ဘူးငါတို့တမိသားစုလုံးရဲ့အသက်ကညီမလေးပေးထားတာတင်းရင်လဲအတူတူစောင့်ရမှာပေါ့လို့ဆိုရတယ်အစိတ်တွေပြဲသွားပြီးတဲ့နောက်ချန်ချန်အန်းကမိန်းမမင်းလို့အန်နက်တာကြီးငေးကြည့်နေတဲ့တဘာဝအစိတ်တွေပြဲသွားလို့လှပဝင်းပလာတဲ့ကျမကိုကြည့်ပြီးဘာလဲမမတ်မိတော့ဘူးလားညီမဖြစ်သူကပတ်ဝန်းကျင်ကအတော်တွေကိုကြည့်ပြီးအတော်တို့ရေကျမအမတ်ကခနာကိုကဝါရုတ်တုံးနဲ့အသားပုံကြီးလိုဖြစ်နေရင်မဲ့အလုတ်တော့တအားလုံးဝိုင်တာခဏကြရင်တူလာတဲ့အခါလောက်မရဲကြပါနဲ့ဦးပိတာ200ကျော်ခနာကိုကြီးနဲ့ဆိုတော့အိမ်တည့်ရဲ့တကားပေါင်နဲ့ကောဆန့်ပါမလားမသိဘူးချမ်းမီသားစုကကောင်းလေးလဲကန်ဆိုးရှာပါတယ်အခက်မသိရင်အရှင်လက်ဖိသေးသွားနိုင်တယ်လို့တဟာဟာလောင်ပြောင်ပြောဆိုနေခဲ့တယ်ဒါပေမဲ့ကျမအိမ်ထဲကထွက်လာတဲ့အခါမှာတော့တရွာလုံးစွန့်သွားကြတယ်ရွာသားတွေကဖျားရည်ဒါနဲ့သမီးလေးမြေပတ်သက်လာတာလားလှလိုက်တဲ့ကိုလုံးကိုပေါင်းနဲ့ရုပ်ရည်မြို့ပေါ်ကအလှပဆုံးမိမပြိုတောင်သူ့ခြေဖနှောင်းကိုမမိဘူးလို့တအန်တရရေရွကြတော့တယ်ညီမဖြစ်သူကမျက်လုံးပြူးပြီးအမကရှောင်ဟဲဟုတ်ရဲ့လားလို့မေးတော့ကျမကပြုံးပြီးဘာလဲညီမလေးမင်းရဲ့အမရင်းကိုတောင်မမှတ်မိတော့ဘူးလားလို့ပြန်မေးလိုက်တယ်သူမကမျက်နှာပြက်ပြက်နဲ့အမကတကယ်ကိုလူများအငတ်အောင်လုပ်နိုင်တာပဲနော်လို့မချီပြုံးပြီးပြောရှာတယ်ကျမကခတ်ထန်တဲ့လေတံနဲ့လစ်ဆန်းနောက်တစ်ချိန်လိုမျက်လုံးနဲ့ထက်ကြည့်ရဲ့ရင်မင်းမျက်လုံးကိုငါကိုယ်တိုင်တူးပစ်မယ်လို့တတိပေးလိုက်တော့သူမကမင်းတို့စောင့်ကြည့်နေလိုက်ပါလို့ချင်းချောက်ပြီးထွက်ပြေးသွားတော့တယ်ဒီလိုနဲ့ကျမဟာမြို့ရဲ့အစီကားဆုံးနေရာမှာဆေးဆိုင်တစ်ဆိုင်ဖွင့်လှစ်နိုင်ခဲ့တယ်သူကဘာမို့လို့ဒီလိုနေရာကောင်းကိုရရတာလဲကောင်းတာမှန်သမျှသူကြီးပဲရနေတာရုပ်လေးလာပြီးဆေးပညာအကြောင်းဘာတိမှမို့လို့လဲလူတချို့ကိုလွတ်ပြီးသူ့ကိုပညာပြရမယ်လို့ကြံစီပြီးလူမိုက်တွေကိုပိုက်ဆံပေးကဆေးဆိုင်မှာပြဿနာရှာခိုင်းပြီးဆိုင်းဘုတ်ကိုမြေပေါ်ရိုက်ချပစ်ဖို့စေခိုင်းလိုက်တယ်ဆေးဆိုင်ကိုလူမိုက်တွေရောက်လာပြီးကြည်ကျင်တဲ့သူတွေအကုန်ဖဲကြဒီဆိုင်ကလူသက်သမားပဲမင်းတို့လိုလူမင်းနှလုံးသားနဲ့သမားတော်ကမနေ့ကငါဖေကိုဆေးတထုတ်ရောင်းလိုက်တာတောက်ပြီးတာနဲ့ဒီနေ့မြေပေါ်လဲကြပြီးအတက်ယောဂထဖောက်နေပြီးဒီနေ့မင်းတို့အင်ချေရာချေပြတ်အောင်မလျော်ပေးရင်ညီအကိုတို့ဒီကြီးစစ်ထန်ဆေးဆိုင်ကိုရိုက်ခွဲပစ်ကြလို့အော်ဟစ်ကြတဲ့ရွာသားတွေကလည်းအမြန်လာကြည့်ကြဦးဒီဆိုင်ကအတုတွေရောင်းပြီးလူတက်နေပြီးဆေးတောက်ပြီးလူသေးတော့မယ်လို့ဝိုင်းော်ကြတယ်ဘေးကနေချောင်းကြည့်နေတဲ့ညီမဖြစ်သူကရှောင်ဟဲဒီတခါတော့မင်းဘလို့သေးမလဲကြည့်ရသေးတာပေါ့ဒီနေ့ကမင်းနမီပြက်မဲ့နေတယ်မင်းဒီနေ့ငွေပြား90မလျော်ရင်ဆိုင်ကိုဖျက်ဆီးပစ်မယ်လို့ကျေနပ်နေခဲ့တယ်
ကျမကလူနာကိုအေးဆေးဆေးကြည့်ပြီးမင်းဖေကမွေးရပါဝယ်ယူပြန်ယောဂရှိတာအခုဖြစ်နေတဲ့လက္ခဏာကဝယ်ယူပြန်တာဖြစ်ပြီးငါဆေးနဲ့ဘာမှမဆိုင်ဘူးလို့ပြောလိုက်တယ်သူကငါဖေကကျမရေးတအားကောင်းတာမင်းဆေးတောက်ပြီးမှဒီလိုဖြစ်တာမင်းလှည့်စားဖို့မကြိုးစားနဲ့လို့ညင်းတယ်ကျမကဝယ်ယူပြန်ဝေဒနာရှင်တွေဟာယောဂဖောက်တဲ့အခါရှာကိုမကိုက်မိအောင်အဝိစာဒါမှမဟုတ်တစ်သားတုံးကိုကိုက်ထားရလေးရှိတယ်ဒါကတရက်နှစ်ရက်အတွင်းဖြစ်ပေါ်လာတဲ့အမာယုမဟုတ်ဘူးနှစ်ရှည်လများဖြစ်နေတဲ့လက္ခဏာပဲဗျဤတော့ဒါကဝတ်ထဲဆိုင်ပိုင်ရှင်ဝမ်းကမင်းကိုပေးတဲ့ငွေဆက်ကူမလားမင်းရဲ့အဖေရင်းရဲ့အသက်ကိုသုံးပြီးပိုက်ဆံလင်ရအောင်မင်းကတကယ့်ကိုကဘာပေါ်မှာရှားပါတဲ့တားမိုက်ပဲလို့ဖွင့်ချလိုက်တယ်လူတွေကလိန်နာကိုတကယ့်ကိုအရှက်မရှိလိုက်တာအဖေရင်းရဲ့အသက်ကိုတောင်အတုံးချရဲတယ်ဆရာမလေးကတကယ့်ကိုနတ်သမီးသမားတော်ပဲတစ်ချက်တည်းနဲ့ဒီရုပ်မာတဲ့အကွက်ကိုမြင်နာလို့ဝိုင်းပြောကြတယ်လူမိုက်ကလည်းမင်းကန်ကောင်းသွားတယ်ဆိုပြီးအဖေဖြစ်သူကိုထမ်းကာထွက်ပြေးသွားတော့တယ်အခုလိုအလွန်မင်းအေးဆက်တဲ့ရာသီဥတုမှာနေဆက်ကစစ်တပ်အတွက်အလိုအဆုံးကအေးဒဏ်ခံနိုင်မဲ့ရိတ်ခါပဲဖြစ်တယ်ကျမကတိုးလောင်ထားတဲ့ပြောင်းပူးမှုတွေတဲကိုချင်းနဲ့အေးမီပြောက်တဲ့ဆေးဖက်ဝင်ပင်တွေကိုပေါင်းဆက်ပြီးတင်းစေးရလွယ်ကူပြီးအေးဒဏ်ခံနိုင်တဲ့စစ်တပ်သုံးရိတ်ခါမုံချောက်တွေကိုအမြောက်များထုတ်လုပ်ခဲ့တယ်ဒီမုံချောက်ကိုရေနွေးလေးနဲ့ဖြော်လိုက်တာနဲ့အာဟာရပြည့်ဝတဲ့စွပ်ပြုတ်တစ်ခွက်ဖြစ်လာမှာပါချန်ချန်အန်းကမိမခဏနာပါဘူးလို့ပြောတော့ကျမကချန်အန်းဒီရိတ်ခါမုံတွေပြီးရင်ကျမတို့နယ်ဆက်မှာခြေကုတ်ခိုင်ခိုင်မာရပြီးယုံကြည်ချက်ရှိတာလုပ်ပါကျမရှင့်ဘေးမှာရှိနေမယ်လို့အားပေးလိုက်တယ်ဒါကိုကြားရတဲ့ညီမဖြစ်သူကဘာလို့သူကစစ်တပ်စီကပိုက်ဆံအများကြီးရနေရတာလဲငါမကျေနပ်ဘူးမောင်ကစစ်တပ်ရိတ်ခါဌာနရဲ့အရာရှိတယောက်ပဲဟာကိုဒီလိုစစ်တပ်အော်ဒါကြီးကိုမောင်ကကြိုပြီးဖျက်ယူလိုက်ရင်မဟာရတနာတိုက်ကြီးကငါတို့လက်ထဲရောက်လာမှာပေါ့အဲ့ဒီအချိန်ကျရင်ရှောင်းဟဲရဲ့မျက်နှာကိုကြည့်နေစရာလိုမလားလို့သူမရဲ့ယောက်ျားကိုတွေးထိုးတဲ့ယောက်ျားဖြစ်သူကလည်းကောင်းပြီဒါဆိုရင်ငါရုံးတော်ကိုမအပ်ရသေးတဲ့စစ်တပ်ရန်ပုံငွေတွေကိုခိုးထုတ်ပြီးရင်းနှီးလိုက်မယ်လို့သဘောတူလိုက်တယ်ဒါပေမဲ့ရလက်ကတော့သူတို့မျောလင့်တယ်လို့ဖြစ်မလာပဲပစ္စည်းတွေအားလုံးဆုံးရှုံးသွားခဲ့တယ်ယောက်ျားဖြစ်သူကလိန်နာအဲ့ဒီကောင်ကလူလိန်စစ်ပဲသွားပြီးစစ်တပ်ရန်ပုံငွေအများကြီးပျောက်ဆုံးသွားတော့ငါစစ်ဥပဒေအရခေါင်းဖြတ်ခံရတော့မယ်လို့အော်ဟစ်ငိုယူတော့တယ်တောင်ပေါ်မှာနင်းတွေပိတ်ပြီးစစ်တီတွေတောက်เสียဆွပြုတ်ပူလေးတောင်မရှိပဲအေးခဲသေးတော့မဲ့အချိန်မှာပဲတမူးကြီးစီကိုကျမတို့ရဲ့ရိတ်ခါမုံတွေရောက်ရှိသွားခဲ့တယ်တမူးကြီးကမြန်ယူခဲ့ကြဆန်းအားလုံးပဲဒါကိုမြည်ကြည့်ကြတကယ်နဲ့ပစ္စည်းပဲဘိုင်လဲပြည့်စေတယ်လို့ကိုခန္ဓာကိုလည်းနှွေးထောင်စေတယ်ဒါကနေဆက်စစ်တီတွေအတွက်ဖျားပေးတဲ့ရိတ်ခါပဲဆရာမလေးဒီမုံတွေကိုကျွန်တော်ဈေးကောင်းပေးပြီးစောင်းရင်းတစ်ခုလုံးအတွက်အကုန်အော်ဒါမှာမယ်လို့ဝမ်းသာအားရပြောကြခဲ့တယ်တစ်ဖက်မှာတော့ညီမဖြစ်သူရဲ့ယောက်ျားကမင်းငါကိုခေါ်သွားပါဦးလို့တောင်းပန်တော့ဖယ်ဆန်းမင်းလိုအပိုလူကိုခေါ်သွားရင်ငါပါသေးလိမ့်မယ်လို့တွန်းထုတ်ပြီးထွက်ပြေးဖို့ကြိုးစားတယ်ဒါပေမဲ့လူကျွေးရှင်တွေရောက်လာပြီးမပြေးနဲ့ရိုက်ကြဆန်းဖြက်စီးပစ်ကြဆန်းလို့អော်ပြီးမင်းတို့အိမ်ကိုဖြက်စီးပစ်ကြတယ်ရွာသားတွေကဟဲဒါရှောင်းဟဲရဲ့ရက်ဆက်တဲ့ညီမမဟုတ်လားထိုက်တာပဲဒါဝလဲတာပဲရှောင်းဟဲကတော့သူ့လိုကျေးဇူးကမ်းတဲ့သူကိုလက်ကြည့်မှာမဟုတ်ဘူးလမ်းဘေးမှာအေးခဲတည်ရင်တောင်မြေကြီးညစ်ပတ်တယ်လို့ကဲ့ရဲ့ကြတယ်သူမလမ်းဘေးမှာလဲကြနေစဉ်ကျမကသူ့ကိုအိမ်ထဲထမ်းခေါ်ခဲ့ပါလို့အမိန့်ပေးတော့ထားလို့မေးတယ်ကျမကသူ့ကိုချင်းဤပူပူတစ်ခွက်တိုက်လိုက်ပါငါအိမ်တကားရှိမှလာသေးရင်နေမိတ်မကောင်းဘူးလို့ပြောလိုက်တယ်ညီမဖြစ်သူကစိတ်ထဲမှာအမဖြစ်သူကသူမကိုရောက်လာပြီးတယောလောင်ပြောင်းလိုက်မယ်လို့ထင်နေခဲ့ပေမဲ့ကျမကတော့သူမကိုတစ်ချက်လေးတောင်စောင်းငယ်မကြည့်ခဲ့ပါဘူးဒါဟာတကယ်ကိုအဆင့်တန်းချင်းကွာခြားသွားတဲ့သဘောပါပဲမကြခင်မှာပဲဆေးဆိုင်ရဲ့မန်နေဂျာတွေကပြတလဲနဲ့ရောက်လာပြီးတခင်မကြီးမကောင်းတော့ဘူးမြို့ပေါ်ကဆေးဖက်ဝင်ပင်တွေအားလုံးပြက်လက်နေပြီးကိုတောင်လဲအကုန်လူနီးပါးဖြစ်နေပြီးသူသေးကတော့ဆေးမြစ်တွေမရှိတော့ဘူးနောက်ဆုံးတောင်းတဝက်ပဲကျန်တော့တယ်သူသေးကတော့အပြင်မှာလူနာတွေပိုများလာပြီးတချို့ဆိုချမ်းုံပြီးမခံနိုင်တော့ဘူးဆေးမလောက်ရင်ဘလို့လုံးမလဲလို့လာတိုင်းကြတယ်ရွာသားတွေကလည်းဒီလောက်ကြာတာတောင်ငါတို့အလက်မရောက်သေးဘူးလားလို့ညီးတွားကြတယ်ကျမကတင်းငိမ်စွာနဲ့ဘာမှမစိုးရိမ်ကြနဲ့မိုးပြိုရင်တောင်ငါတို့ကြီးစစ်ထန်ဆေးဆိုင်ကဖွင့်ထားသေး၍ဘလူနာကိုမှလက်ပလာနဲ့ပြန်မလွတ်ဘူးကြံစစ်ကွေ့အမြန်ဆုံးကိုတောင်ထဲကအရန်သိမ်းထားတဲ့ထိတ်တန်းဆေးမြစ်တွေကိုထုတ်ပြီးအစားထိုးလိုက်ပြီးတော့လူခေါ်ပြီးနောက်ဖေးမှာတဲအိုးကြီးသုံးလုံးဒီမီးမွေးပြီးအေးမီပြောက်ဆေးရည်တွေကိုအခမဲ့ချက်ပေးလိုက်ဆေးဝါးအားလုံးကိုပုံမှန်ဆေးတိုင်းပဲရောင်းချမယ်တပြားမှမတက်စေနဲ့အပြင်မှာဆေးရည်အခမဲ့တိုက်ကျွေးပြီးလာသမျှရွာသားအားလုံးကိုဆေးရည်ဘူးတစ်ခွက်စီပေးလိုက်ပါလို့ညွှန်ကြားလိုက်တဲ့ရွာသားတွေကဆရာမလေးကတကယ်တက်ရှိကြပဲငါတို့မိသားစုတော့အသက်ချမ်းသာရပြီးလို့ဝမ်းသာပီတိဖြစ်ကြတယ်ဒါကိုမြင်တဲ့ညီမဖြစ်သူကဒါဟာငါမြဲတမ်းမနာလို့ဖြစ်ပြီးရုပ်မာတဲ့နေလန်းတွေနဲ့ခြေထောက်အောင်နင်းချေခြင်းခဲ့တဲ့အမလားလို့နောင်တရနေခဲ့တယ်ကျမကဆေးစာအုပ်ကိုကံပေးရင်ကောက်ယူလိုက်ပြီးရင်ဒီဘက်လာပြီးစရင်ကူစစ်ပင်းကားစီမှာအလာကားနေတဲ့သူမရှိဘူးလို့ပြောလိုက်တယ်သူမကသူသေးကတော့ဆေးမြစ်စရင်ရဲ့နောက်ဆုံးနှစ်ကြောင်းကြံသေးတယ်ကျမစစ်လိုက်ပါမယ်လို့တာဝန်ယူလိုက်တယ်အဲ့ဒီနေ့ကစားပြီးညီမဖြစ်သူဟာကျမရဲ့လက်အောက်မှာအသက်သစ္စာအရှိဆုံးနဲ့အားကိုးရဆုံးမိမမန်နေဂျာတယောက်ဖြစ်လာပြီးဆေးဆိုင်နဲ့ဆေးကင်းရဲ့စရင်စရာအားလုံးကိုတစ်ချက်မလွဲအောင်တည်သက်စွာစီမံပေးခဲ့ပါတယ်အဲ့ဒီနောက်ရုံးတော်ကနေအရေးပေါ်စစ်မှုထမ်းမိန့်ထုတ်ပြန်လိုက်တဲ့အတွက်ချန်ချန်အန်းဟာစစ်တီတယောက်အနေနဲ့ရှေ့တန်းကိုချက်ချင်းထွက်ခွာရတော့မယ်သူကမိမ
ဒါကငါရဲ့ကိုပိုင်ငွေနဲ့စာချုပ်အားလုံးပဲအိမ်ကအရာအားလုံးကိုမင်းလက်ထဲအပ်ခဲ့ပါတယ်ငါ့ကိုစောင့်နေပါငါတေချာပေါက်စစ်မှုထမ်းကောင်းတစ်စိတ်ယူခဲ့ပြီးဘေးကင်းကင်းနဲ့ပြန်လာခဲ့မယ်မင်းကိုငါနောက်လိုက်ပြီးဘယ်တော့မှစိတ်ဆင်းရဲမှုမခံစေရဘူးလို့နှုတ်ဆက်တယ်ကျမကစိတ်တက်ကြမဲ့စကားတွေမပြောပါနဲ့ရှင်ဘေးကင်းကင်းနဲ့ပြန်လာနိုင်ရင်ဘလို့ရာထူးကုန်ချိန်ထက်မဆိုပိုမြတ်ပါတယ်ဒါကိုမှတ်ထားပါအကယ်လို့မဖြစ်မနေအခြေအနေကြုံလာရင်ဒီဆေးတောင်ကိုတုံးလိုက်မင်းမှာအသက်တရှူစာကြံနေတဲ့၍ဒီဆေးကမင်းတက်ကိုကယ်နိုင်တဲ့ယမမင်းတောင်မင်းကိုခေါ်သွားလို့မရစေရဘူးလို့ဆေးတောင်လေးကမ်းပေးလိုက်တယ်ကျမစီးပွားရေးချက်ထွင်ဖို့မြို့ပေါ်ကိုရောက်တဲ့အခါဒေတာခန်ဆေးကုန်ဒီဝမ်ကဟဲဒါမြို့နယ်ကလာတဲ့ဆရာမလေးမဟုတ်လားတတိတော့မသေးဘူးပဲမြို့ပေါ်မှာခြေကုပ်ယူခြင်းတယ်လို့အိမ်မက်မက်နေတာပဲငါမင်းကိုပြောလိုက်မယ်မြို့ပေါ်မှာရှိတဲ့ဆေးဖက်ဝင်အပင်ထုတ်ပိုးတဲ့စက်ကူနဲ့တဲယူပို့ဆောင်ရေးမြင်းလဲလမ်းကြောင်းအားလုံးကိုငါပိတ်ဆို့ထားပြီးဒီနေ့ကစားပြီးမင်းစက်ကူတစ်ချက်မြင်းလဲတစ်စီးတောင်ငါလို့ရမှာမဟုတ်ဘူးမင်းရဲ့ဆေးဆိုင်ဘလို့ဖွင့်မလဲငါစောင့်ကြည့်မယ်လို့လာပြီးချင်းချောက်တယ်ကျမကရွာသားတွေကိုကြည့်ပြီးကျမတို့ရဲ့လမ်းကြောင်းကိုပိတ်ဆို့တယ်ဆိုရင်ကျမတို့ဘာသာလမ်းကြောင်းတစ်ဖန်တီးမယ်မိဘပြည်သူတို့မြို့ပေါ်ကလူတွေကကျမတို့ရဲ့အသက်မွေးဝမ်းကြောင်းကိုဖျက်ပြီးဆေးမြစ်တွေတဲခွင့်မပြုဘူးဒီနေ့ကျမကိုပိုင်လုံခြုံရေးနဲ့တဲယူပို့ဆောင်ရေးအဖွဲ့ကိုဖွဲ့စည်းမယ်တရက်ကိုငွေပြား90ပေးမယ်အပြင်ထမင်းကျွေးအိတ်ဆောင်ပါစီစဉ်ပေးမယ်လှုပ်ချင်တဲ့သူကျမနောက်လိုက်ခဲ့ပါလို့ကြေညာလိုက်တဲ့ရွာသားတွေကသူထေးကတော့ကကျွန်တော်တို့ကိုလမ်းပြပေးတာပဲကျွန်တော်တို့ဘယ်တော့မှအရှုံးမပေးဘူးကျွန်တော်လုပ်မယ်ကျွန်တော်လည်းလုပ်မယ်ဆိုပြီးဝိုင်းော်ကြတယ်ကျမကစိတ်ထဲကနေဒီလိုနေလန်အကိုသုံးပြီးမြေလန်လိုက်တာဝန်သူထေးရှင်ဘလို့တုံ့ပြန်မလဲကြည့်ရသေးတာပေါ့လို့ကျေနပ်နေခဲ့တယ်ဒါပေမဲ့ဝန်သူထေးကလူမိုက်တွေကိုလွတ်ပြီးဆိုင်ကိုထပ်မံဖျက်ဆီးခိုင်းတယ်အကုန်ထွက်သွားကြဆန်ဒီလိုညစ်ပတ်တဲ့ဆေးတွေကိုမယောင်းရဘူးလို့လာတော့ညီမဖြစ်သူကဓာတ်ကိုဆွဲပြီးရှေ့ကကာကွယ်တယ်ဘသူကကြီးစစ်ထံကိုထိရဲလဲညစ်အသက်ကိုလိုချင်လို့လားလို့ရဲဝန့်ရင်ဆိုင်ခဲ့တယ်ညီမအမနှစ်ယောက်စလုံးကပညာရဲ့ပိုင်းနဲ့လက်ယုံရည်ပိုင်းမျှတစွာတွဲဖက်ပြီးမြို့ပေါ်ကခက်ခဲတဲ့အခြေအနေကိုအောင်မြင်စွာကြော်ဖြတ်ကာခြေကုပ်ခိုင်မာသွားခဲ့ကြတယ်အဲ့ဒီနောက်မြို့ပိုင်မင်းရောက်လာပြီးဟာတတိမသေးလာဘူးပဲဆေးတုတွေရောင်းပြီးလူတက်ရဲတယ်လို့ရှောင်ဟဲဒီတခါတော့မင်းဘလို့ရုံးထွက်မလဲကြည့်ရသေးတာပေါ့လူတွေချိတ်ပိတ်တစိတ်ကလိုက်ဒီမိမဆိုးကိုဖမ်းပြီးထောင်ထဲထည့်လိုက်ပါလို့အမိန့်ပေးတယ်ကျမကတည်ငြိမ်စွာနဲ့ခဏအာနာပိုင်မင်းကျမဆေးတူရောင်းပြီးလူသေးစေရဲဆိုတာတက်တေရှိလို့လားလို့မေးတော့မြို့ပိုင်ကအလောင်းကဒီမှာထင်ရှားရှိနေတာပဲဘာတက်တေလို့သေးလဲလို့ဆိုတယ်ကျမကကောင်းပြီဒါဆိုရင်လူများရှေ့မှာရင်ခွဲစစ်ဆေးဖို့ကျမတောင်းဆိုပါတယ်တကယ်လို့ကြီးစစ်ထန်ရဲ့ဆေးကြောင့်လူသေးတာမှန်ရင်ကျမရှောင်းဟဲကလူများရှေ့မှာကိုမိရှို့ပြီးတောင်းပန်မယ်ဒါပေမဲ့တယောက်ကမဟုတ်မမှန်ဆွဆွဲပြီးထောင်ချောက်စင်တာဆိုရင်တော့သူ့ကိုထောင်ထဲမှာအယိုးဆွေးစေရမယ်လို့ပြက်သားစိန်ခေါ်လိုက်တယ်ရင်ခွဲစစ်ဆေးရဲ့အခါကျမကအားလုံးပဲတေချာကြည့်ကြပါတေဆုံးသူရဲ့မျက်နှာကညိုမင်းနေပြီးနှုတ်ခမ်းတွေကပြာနှမ်းနေတယ်ဒါကအစိတ်ပြင်းမိပြီးတေဆုံးတဲ့လက္ခဏာအစစ်ပဲကျမတို့ဆေးဆိုင်ရဲ့ဆေးညွှန်းထဲမှာဒီလိုအစိတ်မျိုးဘယ်တော့မှမပါဝင်ဘူးလို့ရှင်းပြလိုက်တယ်ပြီးတော့မြို့ပိုင်မင်းရဲ့အနားကိုသွားပြီးမင်းဘာလုပ်တာလဲလို့မေးတော့ကျမကသူ့ရဲ့အင်ဂျီလက်ထဲကအစိတ်မုံတွေကိုထုတ်ပြပြီးဒါကအစိတ်မုံတွေပဲပြီးတော့ဒါကမင်းနဲ့ဝန်သူသေးတို့ပူးပေါင်းပြီးလက်စားထားတဲ့စည်ရင်းစာအုပ်ပဲခွေးရရှိရိုက်ကြဆန်းလို့អော်လိုက်တော့ရွာသားတွေကခွေးရရှိကိုဝိုင်းပြီးရိုက်နှက်ကြပါတော့တယ်ဒီတိုက်ပွဲပြီးမှာတော့ကျမရဲ့နမီကုံသတင်းဟာမြို့ပေါ်မှာဟိုးကြော်သွားခဲ့ပြီးကြီးစစ်ထန်ဆေးဆိုင်ရဲ့ယုံကြည်စိတ်ချရမှုကိုဘယ်သူမှမတန်တရားမဝင်ရတော့ပါဘူးကုန်တီအတီးတီးကလည်းလာရောက်ပူးပေါင်းကြပြီးကျမဟာတကယ်အောင်မြင်သူတစ်ယောက်ဖြစ်လာခဲ့တယ်တစ်ဖက်မှာတော့ရှေ့တန်းစစ်မြေပြင်မှာချန်အန်းဟာရန်သူတွေဝိုင်းထားတာကိုခံနေရတယ်ခံစစ်ကိုအသေးပိတ်ထားကြနောက်တလမ်းမှမဆုံးနဲ့ထကြဆန်းလို့အော်ဟစ်ရင်တိုက်ခိုက်နေတဲ့ရန်သူတွေကသူကအစိမ့်မိနေပြီးအပေါ်ကိုတက်ပြီးသူ့ကောင်းကိုဖျက်ချဆန်းလို့ဝိုင်းော်ကြတယ်ချန်အန်းကဒဏ်ရာတွေနဲ့လဲကျနေစဉ်ကျမပေးခဲ့တဲ့ဆေးတောင်ကိုတတိယပြီးပါးဆက်ထဲထည့်လိုက်တယ်ရှောင်းဟဲငါဒီမှာမတည်နိုင်ဘူးမင်းစီကိုဘေးကင်းနဲ့ပြန်လာမယ်လို့ငါကတိပေးထားတယ်လို့စိတ်ထဲကရေရွရင်အားတင်းထားခဲ့တယ်၃နှစ်ကြာပြီးတဲ့နောက်မြို့ပေါ်မှာညီမဖြစ်သူကအမဒါကဒီလအတွက်မြို့ပေါ်ကဆိုင်ခွဲ၃ဆိုင်ရဲ့အသားတင်အမျက်စရင်မဲ့အမျက်ကနှစ်ဆထပ်တိုးလာတယ်နေတိုင်းဆေးလာကူတဲ့သူတွေလမ်းဆုံးအထိတန်းစီနေကြတယ်လို့လာတင်ပြတယ်ကျမကအမျက်ရဲ့နှစ်ပုံကိုထုတ်ပြီးနွမ်းပါသူတွေကိုကူညီတဲ့ရန်ပုံငွေဖြစ်73လိုက်ပါလို့ညွှန်ကြားလိုက်တယ်ညီမဖြစ်သူကဟုတ်ကဲ့အမအခုဆိုရင်အမကကျမတို့မြို့နယ်မှာနံပါတ်1တက်ရှိကြပဲရုံးတော်ကအရာရှိတွေတောင်အမကိုမြင်ရင်ရိုရိုသေးသေးနဲ့ရှောင်းသူသေးလို့ခေါ်ကြတယ်လို့ချီးကျူးတယ်အဲ့ဒီအချိန်မှာပဲချန်အန်းရဲ့အမကြီးကညီမလေးနေဆက်ကတရင်ရပြီး3နှစ်ကြာစစ်ပွဲကြီးလုံးဝငြင်းချမ်းသွားပြီးချန်အန်းကစစ်ပွဲမှာရန်သူတွေကိုချေမုန်းနိုင်ခဲ့လို့ရုံးတော်ကနေယာရူးတို့မြင့်ပြီးကျမတို့မြို့နယ်ရဲ့မြို့ပိုင်မင်းဖြစ်တိုက်ရိုက်ခန့်လိုက်ပြီးတဲ့လို့ဝမ်းသာအားရပြေးပြောတယ်ကျမကပြုံးပြီးချန်အန်းရှင်တကယ်ပဲကျမကိုစိတ်မပြတ်စေခဲ့ဘူးပဲလို့ရေရွတ်လိုက်တယ်တစ်ဖက်မှာတော့ကျမတို့ကိုအရင်ကအကွက်ဆင်ခဲ့တဲ့ကုန်တီဟောင်းတွေကသွားပြီးမြို့ပိုင်မင်းတစ်ကကြီးစစ်ထန်ရဲ့ယောက်ျားဖြစ်နေတယ်ငါတို့အရင်ကလူသေးလောင်းနဲ့ထောင်ချောက်ဆင်ခဲ့တာကိုတီးသွားရင်တေးချတယ်အမြန်သွားပြီးဒူးထောက်တောင်းပန်ရမယ်နောက်ကြရင်တမိသားစုလုံးခေါင်းဖြတ်ခံရလိမ့်မယ်လို့တုံလုံးချောက်ချနေကြတယ်မြင်းရထားကြီးဆက်ရောက်လာပြီးချန်အန်းအိမ်ထဲကိုဝင်လာခဲ့တယ်မိမင
ငါပြန်လာပြီးမင်းပိန်သွားတယ်အသားလဲညိုသွားတယ်နောက်တစ်ချိန်ဒီမြို့မှာဘသူမှမင်းကိုမနှင်ရဲတော့စေရဘူးဘသူမဆိုမင်းရဲ့ဆံပင်တစ်ချောင်းကိုထိရဲရင်ငါသူ့ကိုအသက်နဲ့လဲစေရမယ်လို့ကတိပေးတယ်ကျမကပြုံးပြီးမြို့ပိုင်မင်းကြီးကတကယ်ကိုအရှိန်ဝါကြီးတာပဲနော်လို့စနောက်လိုက်တဲ့အဝေးကနေကြည့်နေတဲ့ညီမဖြစ်သူရဲ့ယောက်ျားဟောင်းကတော့ငါမပြေးခဲ့တင်ဘူးငါသာကောင်းကောင်းနေခဲ့ရင်အခုလိုစီးစိမ်တွေခံစားရမှာငါတကယ်နောင်တရတယ်လို့ငိုကြွေးနေခဲ့တဲ့ရွာသားတွေကလည်းမြန်လို့လမ်းမပိတ်နဲ့မြို့ပိုင်ကတော့ရဲ့အရှိန်ဝါကိုငါတို့ကြည့်ကျင်လို့တိုးဝင်နေကြတယ်ညီမဖြစ်သူကအမအခုမြို့ပိုင်မင်းရောက်ဖကြီးရှိနေတော့မြို့ပေါ်ကလူမိုက်တွေအကုန်ငိမ်ကုတ်သွားကြပြီးကျမတို့ဆေးဆိုင်ရဲ့တဲယူပို့ဆောင်ရင်းနဲ့ဆိုင်ခွဲအားလုံးရဲ့စည်ရင်းတွေကိုကျမတေချာရှင်းလင်းထားပြီးတပြားမှမလွဲစေရဘူးလို့တင်ပြတယ်ကျမကတော်တယ်ညီမလေးမင်းကအခုဆိုရင်မန်နေဂျာချုပ်ယာဒူးကိုအပြည့်အဝတာဝန်ယူနိုင်ပြီးငါလည်းနောက်ထပ်ပိုကြီးမားတဲ့လုပ်ငန်းမြေပုံကိုစတင်ဖန်တီးလို့ရပြီလို့ချီးကျူးလိုက်တယ်သူမကအမကျမတို့မြို့ပေါ်မှာအိမ်တွေဆိုင်တွေရှိနေပြီပဲကိုနောက်ထပ်ပဲကိုချက်ထွင်ဦးမလို့လဲလို့မေးတယ်ကျမကစီးစိတ်ဥစ္စာဆိုတာတယောက်တည်းခံစားဖို့မဟုတ်ဘူးအခြေခံကကျေးလက်မှာရှိတာငါဆုံးဖြတ်ပြီးပြီပိုက်ဆံအများကြီးထုတ်ပြီးချမ်းမီသားစုရွာကိုပြန်မဲ့ရွာသားတွေကိုပြန်လဲထောက်ပံ့ပေးမယ်လို့ဆိုလိုက်တယ်ရွာကိုပြန်ရောက်တဲ့အခါရွာသားတွေကအားလုံးပဲအားစိုက်ကြပါချမ်းအမိမနောက်ကိုလိုက်လို့ရင်ငါတို့တရွာလုံးအဆင့်တန်းမြင့်မားလာမှာသူထေးကတော့စိတ်ချပါကျွန်တော်တို့တည်တည်ထိသူထေးကတော့နောက်ကိုပဲလိုက်ပါမယ်လို့တက်ကြွလှုပ်ဆောင်ကြတယ်အဲ့ဒီအချိန်မှာကုံတီချိုးကလက်ထိုးဖို့ရောက်လာပြီးမြို့ပိုင်မင်းကြီးကျွန်တော်မျိုးရိုသေးစွာနှုတ်ဆက်ပါတယ်ဒါကအနှဲငယ်သောလက်ဆောင်ပါမြို့နယ်ရဲ့ရိတ်ခါဝယ်ယူမှုမှာကျွန်တော်မျိုးကိုအခွင့်အလမ်းလေးပေးစေချင်ပါတယ်လို့ဆိုတယ်ချန်ချန်အန်းကခက်ထန်စွာနဲ့မင်းတို့ရဲ့ညစ်ပတ်တဲ့ပစ္စည်းတွေကိုတင်လိုက်လို့မောင်းထုတ်တယ်သူတို့ကမြို့ပိုင်မင်းဒါကငွေမြောက်များပါလို့ပြောပေမဲ့ချန်ချန်အန်းကငါမိမကစူညံနာမကြိုက်ဘူးမင်းတို့ရဲ့အနက်နံနဲ့ပိုက်ဆံတွေကိုယူပြီးချက်ချင်းလက်ဆန်းနောက်တစ်ခါချမ်းမီသားစုရွာကိုလာပြီးငါမိမကိုနောက်ဆက်ရဲရင်ခေါင်းဖြတ်ပစ်မယ်လို့ကျင်းမောင်းလိုက်တော့သူတို့လည်းကြောက်လန့်တကြားထွက်ပြေးသွားကြတယ်ကျမကအမကြီးတရွာလုံးကိုသွားကြောင်းကြားလိုက်ဒီနေ့ချမ်းမီသားစုရွာမှာမမှုမပြန်တောက်ကြမယ်အားလုံးပဲအသားကိုအဝါစားဝိုင်ကိုဝါတောက်ကြပါကျေးဇူးတင်ပါတယ်လို့ဖိတ်ခေါ်လိုက်တဲ့ညီမဖြစ်သူကခွက်ကိုမြောက်ပြီးအမဒီခွက်ကိုအမကိုဂါယာဝပြုပါတယ်အရင်ကကျမမိုင်မဲပြီးမကောင်းတဲ့စိတ်တွေနဲ့အောက်တန်းကြတာတွေပဲတွေးခဲ့မိတယ်အမကကျမရဲ့အသက်ကိုကယ်တင်ခဲ့ရုံတင်မကဘူးကျမကိုတတိဝင်စေခဲ့ပြီးအိမ်မက်ထဲမှာတော့မမတ်ရဲတဲ့တိတ်ခါနဲ့တတိကိုပေးခဲ့လို့ကျေးဇူးတင်ပါတယ်လို့မျက်ရည်ကျကပြောတယ်ကျမကညီမဖြစ်သူရဲ့ပခုံးကိုပုတ်ပြီးရှေ့ကိုပဲကြည့်ပါမင်းရဲ့ကောင်းမွန်တဲ့နေ့ရက်တွေကနောက်မှရှိပါသေးတယ်လို့အားပေးလိုက်တဲ့ရွာသားတွေကလည်းချမ်းအမိမကငါတို့တရွာလုံးရဲ့တက်ရှိကြပဲမင်းတာမရှာဤရင်ငါတို့စင်းရဲသားတွေဒီနေ့လိုနေကောင်းရက်မြက်မျိုးဘယ်ကြုံရပါမလဲငါအမကိုဂါယာဝပြုပါတယ်လို့ဝိုင်းပြောကြတယ်ချန်ချန်အန်းကကျမကိုဖတ်ပြီးမိမနောက်တစ်ချိန်မိမကလဲပဲဆိုင်ချင်ဆိုင်ပဲဖွင့်ချင်ဖွင့်မိမရဲ့နောက်ွယ်မှာအခိုင်မာဆုံးကြောထောက်နောက်ခံအဖြစ်ငါအမြဲရှိနေမယ်လို့ကတိပေးတယ်ဒါဟာတကယ်လက်ယုံကြီးနှလုံးကြီးအစ်စ်အမှန်နဲ့တိဆောက်ခဲ့တဲ့မဟာအောင်မြင်ကြော်ကြားလာတဲ့ဘဝဇာတ်ကြောင်းပဲဖြစ်ပါတော့တယ်